ရှင်ဆရာတော်လုံးလိုက်တယ်လေကြားတယ်စာရပြတယ်အိမ့်စာပြတယ်လေအဲ့ဒါလည်းပြောပြပါအဲ့ဒါတော့ဟိုအဓိကတော့ကျွန်တော်အားနေတယ်ဗောနော်အားနေတော့ကျွန်တော်ဟိုအာမင်းဘာလုတ်တက်လဲဆိုပြီးမေးတော့ဟာကျွန်တော်တရုတ်ပဲဆောင်တက်တာကျွန်တော်ဘာမှမလုတ်တက်ဘူးဆိုတော့အာမင်းတခုတော့မင်းလုတ်တက်ရမယ်ဆိုတော့အဲ့ဒီမှာပြည်ပြည်ဖြစ်ကျွန်တော်အခန်းထဲကအကောင်လေးအဲ့သူကအင်္ဂလိပ်ပြီးသွားလို့ရှိရင်သူတရားနေသူလိုသွားရင်သူနိုင်ငံသားသွားမှာအဲ့သူအင်္ဂလိပ်စာသင်ပေးပါဆိုသူအသင်နေတာကိုတွေ့သွားတာသူပြောတယ်တိသွားပြီးတော့အဲ့နေပြီးတော့ကျွန်တော်ဟိုနောက်ကျတော့သူအင်္ဂလိပ်စာသင်တန်းဆိုပြီးတော့ဖွင့်တယ် speaking သင်တန်းပေါ့အဲ့နေကျွန်တော်အယောက်30ကျော်လောက်ကိုကျွန်တော်ဦးစီးအစာသင်ပေးတာကျွန်တော်ကျောင်းဆရာဖြစ်သွားသေးတယ်ဟုတ်ကဲ့နောက်ကျတော့သင်ဖြစ်တယ်သူတို့ကသူတို့တလားလောက်ပဲသင်ဖြစ်သွားတော့တလားလောက်ပြီးတော့ပြောကျွန်တော်လွတ်လာတာခင်ဗျာကျောင်းသားကြီးကြံခဲ့တယ်တော့ဟုတ်ကဲ့နောက်ကျတော့သူတို့လည်းကိုထွက်ခါနေမှာပေါ့ဘယ်လိုလဲလှုပ်ဆက်ခဲ့သေးတယ်အဒါတော့ဟိုသူဆက်ချိန်ကိုမရလိုက်တာကျွန်တော်ကိုယ်တိုင်တော့မှကိုယ့်အကူလွတ်မယ်လို့မသိဘူးလေအဲ့ဒီနေ့မှမှခေါ်ပြီးတော့ကျွန်တော်ထွက်လာရတာဆိုတော့ဟုတ်နောက်ဖက်ကျတုံးဆိုကိုယ်ကလည်းနှစ်တည်းကြာကြီးကြာမလို့ကိုထင်တာလေဟုတ်ကဲ့အဲ့တော့ကိုယ်စိတ်ကိုရောဘယ်လိုပြင်ဆင်နေပြည်တယ်ဥမာ day to day ပေါ့ဒီအထဲထဲမှာပေါ့လေဟိုဒါတော့ဟိုကျွန်တော်ထက်အနှစ်တည်းအများကြီးကြာထားတဲ့လူရှိတယ်တချို့ဆိုလည်းတချို့တချို့ဆိုလို့ရှိရင်လည်းဟိုတည်တန်းတချို့ဆိုလည်းဟိုထောင်းတက်ပေါ့နော်လွတ်ရမရှိအဲ့လိုမျိုးလူတွေရှိတယ်အဲ့လိုလူတွေတော့နေနိုင်သေးတာမလို့သူအကျွတ်မေးလိုက်ကြပါကျုပ်ဆို12နှစ်73နှစ်14နှစ်15နှစ်လူတွေလည်းရှိဆိုတော့ဒီလူတွေဘယ်လိုများကြော်ဖြတ်လာတယ်လဲပေါ့ကျွန်တော်19နှစ်ကြာတဲ့အချိန်မှာဒီလူတွေဟိုကြည့်တယ်သူအေးဆေးပဲဘောကအဲ့တော့သူကတော့ကျွန်တော်အကြံဉာဏ်ပြန်ပေးလိုက်တယ်အဲ့မှာ Singaporean တယောက်ရှိတယ်သူဆိုရင်သူကမြန်မာလူတော်တော်တက်နေပြီသူလည်းအဲ့မှာသူ73နှစ်လားမသိဘူးရှိပြီသူနေနေဆိုတော့သူကကျွန်တော်အကြံပေးတာလုံးဝအပြင်းအကြောင်းမတွေးနဲ့ဒီမှာနေနေဒီကအကြောင်းမတွေးဒီကလူတွေနဲ့ပဲပေါင်းတဲ့ဆက်ဆံရမှာတော့ဒီကလူနေမယ်အဆင်ပြေအကုန်ပြေတယ်ဆိုတော့အပြင်လုံးဝမေ့ထားလိုက်ပေါ့ဆိုတော့ကျွန်တော်လည်းအကျိုးစားအတက်နိုင်ဆိုကျွန်တော်အဲ့လိုလုံးဝကြီးကိုကျွန်တော်မေ့ထားလိုက်တာပါအဲ့လိုမေ့ထားလိုက်လို့လည်းထွက်လာတဲ့နေမှာဟိုတကယ်ဥကြောင်ကြားနေဟာငါတကယ်ထားဘာပါကြီးလဲဆိုရင်အဲ့လိုဖြစ်တာဟုတ်လားအိမ်မက်လားစီကေလားပြန်နေအောင်ဗျာဟုတ်တယ်ပါအဲ့မှာနေတဲ့အချိန်တိုင်းလူပညာရှင်တွေကဝင်းရံကြတယ်ပေါ့နော်ဒါဟိုမောင်တို့လည်းအကုန်လုံးပြောကြတယ်ပေါ့အဲ့ပုံမှာလူပညာရှင်တွေဘယ်လိုမျိုးလေးပြောကြည့်လဲပေါ့အဆုံးနည်းနည်းပေါ့ဟုတ်အော်အားလုံးကိုကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ဟိုအများကြီးဝိုင်းပြီးတော့ဟိုကောင်းကြီးပေးကြတယ်ပြီးတော့မေတ္တာပေါ့နော်အဓိကမေတ္တာအဲ့လိုပေးကြတယ်အဲ့တဲကြောင့်မို့လို့ကျွန်တော်အများကြီးကျွန်တော်ကျေးဇူးတင်တယ်ဟိုမေတ္တာကိုကျွန်တော်လည်းမေတ္တာနဲ့ပဲပြန်ပြီးပေးဆက်ချင်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျေးဇူးများကြီးတင်ပါတယ်